Grammar အနေသူတွေအတွက်ဒီနေ့ရဲ့ဗီဒီယိုလေးမှာတော့ကိုယ့်ရဲ့ကြိုက်ဆုံးဒီတစ်မျိုးအကြောင်းကိုမြန်မာလိုတွေအင်္ဂလိပ်လိုရေးပုံစံနဲ့ရှင်းပြပေးချင်ပါတယ်။စပြီးတော့လေ့လာကြည့်လိုက်ရအောင်။ငါကြိုက်ဆုံးအသီးနှံက strawberry ဖြစ်ပါတယ်။ငါကြိုက်ဆုံးအသီးနှံက my favorite fruit strawberry ဖြစ်ပါတယ် is ဒီစာကြောင်းကို subject verb object ပုံစံနဲ့ရေးကြည့်ရအောင်။ပထမဆုံး subject ဖြစ်တဲ့ my favorite fruit နဲ့စမယ်။ပြီးရင်တော့ verb ဆိုတော့ isနောက်ဆုံး object က my favorite fruit ဒီစာကြောင်းကိုပေါင်းလိုက်မယ်ဆိုရင်တော့ strawberry is my favorite fruit ငါအကြိုက်ဆုံးအသီးနှံက strawberry ဖြစ်ပါတယ်ငါက strawberry သီးတွေကိုနွေရာသီမှာစားရတာကြိုက်တယ်ငါက I strawberry သီးတွေကိုစားရတာဆိုတော့ to eat strawberries နွေရာသီမှာ in the summer ကြိုက်တယ် likeဒီစာကြောင်းကို subject verb infinitive phrase prepositional phrase ပုံစံနဲ့ရေးကြည့်ရအောင်ပထမဆုံးက subject ဆိုတော့ I verb က like infinitive phrase ကကြတော့ to eat strawberries နောက်ဆုံး prepositional phrase ကတော့ in the summer ဆိုတော့စာကြောင်းတစ်ကြောင်းလုံးကိုပေါင်းလိုက်မယ်ဆိုရင် I like to eat strawberries in the summer ငါက strawberry သီးတွေကိုနွေရာသီမှာစားရတာကိုကြိုက်တယ်သူတို့ကအရေရွှမ်းပြီးတော့လန်းဆန်းစေတယ်သူတို့ကအရေရွှမ်းပြီးတော့လန်းဆန်းစေတာဆိုတော့ juicy and refreshing ဖြစ်တယ် are ဒီစာကြောင်းကိုတော့ subject verb adjective ပုံစံနဲ့ရေးကြည့်အောင်ပထမဆုံးလာမယ့် subject ကတော့ verb ကကြတော့ are နောက်ဆုံးကိုတော့ adjective နှစ်ခုဖြစ်တဲ့ juicy and refreshing နဲ့ပိတ်လိုက်မယ်ဒါဆိုရင်တော့အခုလိုစာကြောင်းလေးရလာပါလိမ့်မယ် they are juicy and refreshing သူတို့ကအရေရွှမ်းပြီးတော့လန်းဆန်းစေတယ် strawberry တွေကငါ့ကျန်းမာရေးအတွက်လည်းကောင်းတယ် strawberry တွေက strawberries ငါ့ကျန်းမာရေးအတွက် for my health ကောင်းတာက good ဖြစ်တယ် are ဒီစာကြောင်းကို subject verb adjective prepositional phrase ပုံစံနဲ့ရေးကြည့်အောင် subject က strawberries verb ကကြတော့ are ပြီးတော့ good ဆိုတဲ့ adjective လာမယ်နောက်ဆုံးမှာတော့ prepositional phrase ဖြစ်တဲ့ for my health ကိုတွေ့ရပါလိမ့်မယ်ဒီစာကြောင်းအပြည့်စုံက strawberries are good for my health strawberry တွေကငါ့ကျန်းမာရေးအတွက်လည်းကောင်းတယ်နိုင်ငံအများစုမှာ strawberry ကလူကြိုက်များတဲ့အသီးနှံဖြစ်တယ်နိုင်ငံအများစုမှာ in many countries strawberry က strawberries လူကြိုက်များတဲ့အသီးနှံဆိုတော့ a popular fruit ဖြစ်တယ် are ဒီစာကြောင်းကို subject verb subject complement prepositional phrase ပုံစံနဲ့ရေးကြည့်အောင်ပထမဆုံး subject က strawberries verb ကဖြစ်တယ်ဆိုတော့ are နောက်ပြီး subject complement ဖြစ်တဲ့ a popular fruit ကိုထည့်လိုက်မယ်ပြီးရင်တော့ prepositional phrase ဖြစ်တဲ့ in many countries ကိုရေးလိုက်ပါဒါဆိုရင်တော့စာကြောင်းလေးကအခုလိုပဲဖြစ်သွားပါလိမ့်မယ် strawberries are a popular fruit in many countries နိုင်ငံအများစုမှာ strawberry ကလူကြိုက်များတဲ့အသီးနှံဖြစ်တယ်သူရဲ့အစေ့တွေကအပြင်မှာရှိတယ်သူရဲ့ it အစီတွေက seeds အပြင်မှာ on the outside ရှိတယ် has ဒါဆိုရင်ဒီစာကြောင်းကို subject verb object prepositional phrase ပုံစံနဲ့ရေးကြည့်အောင် subject က it verb ကကြတော့ has object ဖြစ်တဲ့အစီတွေကတော့ seeds နောက်ဆုံးဖြစ်တဲ့ prepositional phrase ကတော့ on the outside ဒီစာကြောင်းအပြည့်စုံက it has seeds on the outside သူရဲ့အစီတွေကအပြင်မှာရှိတယ်သူတို့ကရိုးလုပ်ဖို့အတွက်အကောင်းဆုံးဖြစ်တယ်။သူတို့က they ရိုးလုပ်ဖို့အတွက် for making jam အကောင်းဆုံးဆိုတော့ perfect ဖြစ်တယ် are ဒီစာကြောင်းကိုတော့ subject verb adjective prepositional phrase ပုံစံနဲ့ရေးကြည့်အောင်ပထမဆုံး subject ဖြစ်တဲ့ they နဲ့စမယ်ပြီးရင် verb ဆိုတော့ are adjective က perfect နောက်ဆုံး prepositional phrase ကကြတော့ for making jam ဒီစာကြောင်းကိုပေါင်းလိုက်မယ်ဆိုရင် they are perfect for making jamသူတို့ကရိုးလုပ်ဖို့အတွက်အကောင်းဆုံးဖြစ်တယ်။ပါမုတ်မီးခင်နဲ့ဆိုရင် strawberry ရိုးကအရသာရှိတယ်။ပါမုတ်မီးခင်နဲ့ဆိုတာက on toast strawberry ရိုး strawberry jam အရသာရှိတာက tasty ရှိတယ် is ဒီစာကြောင်းမှာ subject verb adjective prepositional phrase ပုံစံနဲ့ရေးကြည့်အောင်ပထမဆုံးက subject ဆိုတော့ strawberry jam verb က is adjective ကကြတော့ tasty နောက်ဆုံး prepositional phrase ကတော့ on toastဆိုတော့စာကြောင်းလုံးကိုပေါင်းလိုက်မယ်ဆိုရင် strawberry jam is tasty on toast ပါမုတ်မီးခင်နဲ့ဆိုရင် strawberry ရိုးကအရသာရှိတယ်ငါကစိုက်ချန်ထဲမှာ strawberry တွေကိုခူးရတာကြိုက်တယ်ငါက I စိုက်ချန်ထဲမှာ at a farm strawberry တွေကိုခူးရတာ picking strawberries
ကြိုက်တယ် enjoy ဒီစာကြောင်းကိုတော့ subject verb object prepositional phrase ပုံစံနဲ့ရေးကြည့်အောင်ပထမဆုံးလာမယ့် subject ကတော့ I verb ကကြတော့ enjoy object က strawberry ကိုခူးရဆိုရဲ picking strawberries နောက်ဆုံးကိုတော့ prepositional phrase ဖြစ်တဲ့ at a farm နဲ့ပိတ်လိုက်မယ်ဒါဆိုရင်တော့ဒီလိုစာကြောင်းလေးရလာပါလိမ့်မယ် I enjoy picking strawberries at a farm ငါကဆက်ချန်ထဲမှာ strawberry ကိုခူးရတာကြိုက်တယ် strawberry ရဲ့အနံ့ကကြည်နူးဖို့ကောင်းတယ် strawberry ရဲ့အနံ့က the aroma of strawberries ကြည်နူးဖို့ကောင်းတာက delightful ဖြစ်တယ် is ဒီစာကြောင်းလေးကိုလည်း subject verb adjective ပုံစံနဲ့ရေးကြည့်အောင် subject က the aroma of strawberries verb ကကြတော့ဖြစ်တယ်ဆိုရဲ is နောက်ဆုံးမှာတော့ adjective ဖြစ်တဲ့ delightful ကိုတွေ့ရပါလိမ့်မယ်စာကြောင်းပြည့်စုံက the aroma of strawberries is delightful strawberry ရဲ့အနံ့ကကြည်နူးဖို့ကောင်းတယ်ကလေးတွေက strawberry ရတာချိုချင်းတွေကိုကြိုက်ကြတယ်ကလေးတွေက children strawberry ရတာချိုချင်းတွေကို strawberry flavored candies ကြိုက်ကြတယ် love ဒီစာကြောင်းကိုရိုးရိုးရှင်းရှင်း subject verb object ပုံစံနဲ့ရေးကြည့်အောင်ပထမဆုံး subject ကတော့ children verb ကကြိုက်တယ်ဆိုရဲ love ပြီးတော့ object ဖြစ်တဲ့ strawberry flavored candies ကိုရေးလိုက်ပါမယ်ဒါဆိုရင်တော့စာကြောင်းလေးကဒီလိုလေးဖြစ်သွားပါလိမ့်မယ်Children love strawberry flavored candies. ကလေးတွေက strawberry ရတာချိုချင်းတွေကိုကြိုက်ကြတယ်။အချုံအပြင်ပြောရမယ်ဆိုရင် strawberry ကအရန်ကောင်းပြီးတော့အရသာရှိတဲ့သီးနှံဖြစ်တယ်။အချုံအပြင်ပြောရရင် overall strawberry က strawberries အရန်ကောင်းပြီးအရသာရှိတဲ့အသီးနှံဆိုတော့ a wonderful and tasty fruit ဖြစ်တယ် are ဒီစာကြောင်းကို introductory phrase subject verb complement ပုံစံနဲ့ရေးကြည့်အောင် introductory phrase ကအရင်စမှာဆိုတော့ overall ပြီးတော့ subject ကတော့ strawberries verb ကကြတော့ are complement ဖြစ်တဲ့အရန်ကောင်းပြီးအရသာရှိတဲ့အသီးနှံက a wonderful and tasty fruit ဒီတော့စာကြောင်းပြည့်စုံကတော့ overall strawberries are a wonderful and tasty fruitအချုံအပြင်ပြောရမယ်ဆိုရင် strawberry ကအရန်ကောင်းပြီးအရသာရှိတဲ့အသီးနှံဖြစ်တယ်။ကဲဒီနေ့ဗီဒီယိုလေးမှာတော့ကျွန်တော်ရဲ့အကြိုက်ဆုံးအသီး my favorite fruit ဆိုတဲ့ခေါင်းစဉ်အောက်မှာ strawberry ဒီအကြောင်းပြပြပေးခဲ့ရပဲဖြစ်ပါတယ်။နောက်တဲ့ episode တွေမှာလည်းဘယ်လိုအကြောင်းအရာတွေကိုဒီလိုပုံစံလေးနဲ့ရှင်းပြပေးရမလဲဆိုတာကို comment မှာအကြံပေးခဲ့လို့ရပါတယ်။ဒီနေ့ဗီဒီယိုလေးကတော့လောက်ပါပဲ။ See you all again in the next video. Bye bye everyone.